내가 본대로 안 나갈 우디니 알아 쓰단 카쿠스레 저 따와보노 아리니아와 디시 마스모스 저 어떤 날이 많이 끼니냐보노 우리 마들로시 저 제제이모노 코나 쿠바레 코나 쳇디로 야레 알아오 양아야 우리 엄마는 엄마는 엄마네 보라다 매 저 끼로시 못 자고노 아보아 띠띠리리 야레 자라 아보아 띠리리 야 자보노 아까 지디야 저노 မပြောပါတော့လေးတယ်ဗောနလေးတော့ကျွန်တော်တို့အမှန်မဲမကြောက်ဘူးအပေါ်ဟာလေးမဲကြီးကိုသူကရရအောက်ပါကြီးရမယ်ခုဒါတော့ကျွန်တော်ပွဲစည်းလို့ဖြစ်နေတာဗောနတော့ဒီမှာအစားတောက်တွေပေါ်တော့နေရာလဲနန်းပါလို့မျိုးပဲအခုဒီနေရာကိုလာမယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒိုဘုဆွအမရဲ့ဗောနအဲ့ဒီဘူတာနေလာလို့ရတယ်နောက်ပြီးတော့ရှင်ကျွန်တော်တို့ဒီဆင်းအိမမီရဗောနအဲ့ဒီဘူတာနေလာလို့ရရဗောနအဲ့တော့လမ်းလျှောက်ပြီးတော့ဘူတာနေကျွန်တော်3 4 5မိနစ်လောက်ပေါ့နော်အဲ့လောက်ပဲရှိတယ်။ဒါကြီးကတော့ကျွန်တော်တာဝါကြီးပဲပြောပါတော့ပေါ့နော်။အပေါ်တက်လို့ရတယ်။ကျွန်တော်ဒီတာဝါပေါ်ကနေပေါ့နော်။ကျွန်တော်စူးကနေပါလေကြည့်လို့ရတယ်ပေါ့နော်။ကုသလို့စဉ်းကျဒီလမ်းရဲ့ဘယ်ဘက်ညာဘက်ကပေါ့နော်။ကျွန်တော်စားတောက်ဆိုင်နေနဲ့ပဲပြည်နေတာပေါ့နော်။走到前面了，烟波那边。今天了就杀到最低的时候，卖的不是你的。အခုဒီတာဝါကြီးကတာဝါပေါ့ဗျာကျွန်တော်အပေါ်တက်လို့ရအောင်နော်ဒီတာဝါပေါ်တက်မယ်ဆိုလို့ရှင်တရက်ကိုရန်900ပေါ့နော်ရန်900လောက်တော့ကြပါတယ်လောစေဒီနေ့ကတော့တာဝါပေါ်မတက်သေးပါဘူးအခုပေါ့နော်ဒီမှာတို့ညာဘက်ချက်မှာစောက်တော့ဆိုင်တစ်ခုပေါ့နော်အဲ့ဒီမှာထူးကြရလဲရှိနေကြပါလဲဆိုတော့မှသူကတော့ညာသွားဖြစ်ပါနော်ကျတော့ငားတွေပါတယ်ရောင်းတယ်ပေါ့နော်ရောင်းပြီးတော့အထဲမှာမြားနေကြတယ်မြားပြီးတော့မြားပြီးတော့ကိုယ့်ဘာသာကိုပေါ့နော်မကင်စားလားပါလားတော့မသိဘူးပေါ့နော်မချင်းမဆိုလို့ကျွန်တော်တို့မှရေကန်ပုံစံမျိုးလေးလှုပ်ထားပြီးတော့အထဲမှာငါမြားနေကြတာပေါ့နော်ကိုရတယ်ငါကိုယ့်ဘာသာကိုစားရတာအထဲမှာလေးကြည့်ရတော့ချင်းမဆိုကျွန်တော်မှငါးတကောင်မိဝိုင်ပေါ့နော်မพอจะเข้าไม่ไหวอันนั้นอยู่ป่ะกูบ่ตาวงกูบ่ตาวเฉ็ดซ่าล่ะจ่อซ่ามาล่ะไม่ดีหรอกเนาะคือส่วนเราจะมาตาวายี้ออกกูยกไปตาวาก็ยังอีกไม่นิ้วอ่ะเรามาอาเบนฮารุกะรู้แล้วสิเราซินโอซากานะมาชื่อได้เราบ่แล้วไม่ดีนะไม่เม่นนี่ไอ้ธุรกิจอะไรเราก็ไม่รู้ป่ะเนาะคีย์บอร์ดแตะมั้ยสนเนาะเจ้ามาสู่กินนี่ไปจิดเลยอ่ะป่ะเนาะตัวอ่ะทุษณาออกมาอสาวูอ่ะรู้ป่ะเนาะอสาวูนี่สิมั้ยรู้ทีนะป่ะเนาะだแม้ออกมาอสาวูอ่ะเจ้าอจีป่ะเนาะออกกับฟาวเดชั่นไม่สิป่ะเนาะเจ้าไต่4ไต่เนี่ยเจ้าทาวเวอร์ไดปုံสันไม่รู้ทาวเวอร์ไดปုံสันนี่ป่ะเนาะไอ้อะไรมีสอดล่ะป่ะเนาะเดี๋ยวก็นี่เจ้าก็แลนเพชรเลยอ่ะป่ะเนาะကားဖြတ်လို့ရပါတယ်ဒါကတော့ကျွန်တော်တာဝါရဲ့အပေါ်ပေါ့နော်ပြီးရင်ကျွန်တော်လက်မှတ်ဝယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီအဲကျွန်တော်ဒီလမ်းရဲ့ပေါ့နော်ဒီညဘက်ချမ်းပါပေါ့နော်အဲဒီမှာဆိုလို့ရှိရင်ဒါဒီဘုံတက်မဲ့ပေါ့နော်ကျွန်တော်လက်မှတ်ဝယ်နေရပါခုစမှာကျွန်တော်မာဒီနေရာမှာပိတ်သွားပြီလားတော့မသိဘူးပေါ့နော်ဒီချိန်မှာဆိုလို့ရှိရင်တော့ဒါတော့ကျွန်တော်ဒီတာဝါဘုံတက်မဲ့ပေါ့နော်လက်မှတ်ဝယ်နေနေရာဖြစ်ပါတယ်အဲတော့ကျွန်တော်ဒီမှာလက်မှတ်ဝယ်မယ်ဆိုရင်ဒီမှာဝယ်ရပါတော့ကျုပ်မှာရေးထားပါတယ်တစ်ကတ်ကတယောက်ကို900လို့ရေးထားပါတယ်ကဲကျွန်တော်ပြန်ထွက်မယ်ဆိုတော့ဗောနော်ကျုပ်ဒီဘက်ဘယ်ဘက်ချမ်းနေဗောနော်ပြန်ထွက်လာတာထင်ပါတယ်ဒီကောင်ကတော့အနည်းဆုံးမူတာတော့ဗောနော်ကျွန်တော်ဒိုဘူဆွမ်းမရေပြီးလို့ရှင်ဆင်းအီမာမီယာဗောနော်ကျွန်တော်အက်ဘူတာအဲ့ဒီဘူတိုင်းနဲ့အနည်းဆုံးဖြစ်ပါတယ်ကျွန်တော်ခုဆိုလို့ရှိရင်ပေါ့နော်ဒီတာဝါရဲ့
နောက်ကျောပဲပေါ့နော်အဲ့ဒီနေရာကိုကြာကြည့်ပါမယ်ခုကျွန်တော်ခုဆိုမှတော့တာဝါရဲ့ဒီနောက်ကျောဘက်အချမ်းကိုရောက်လိုက်ပေါ့နော်ဒါတော့ကျွန်တော်တို့ဒီတာဝါရဲ့တစ်ဖက်အချမ်းပေါ့နော်ကျွန်တော်ဒီအပေါ်ထိတ်ထိပေါ့နော်တက်ပြီးတော့ကျွန်တော်တို့မှာရှုခင်းနေပါတယ်ကြည့်ရတာပေါ့နော်ခုဆိုရင်တော့ဒီဗီဒီယိုလေးတော့ပါပဲအားလုံးကျေးဇူးတင်ပါတယ်